Tchau, mano do binado. Te agude, tchau. Já não muda do meu caminho, muda aí, não, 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 dia do meu curaí, não, já. Liga, muda, minha jovem, já. Liga, liga, diago. Me dizem, me. Tenha longe, zinga, vem. Em medina, meu dodi. Sem já de bogoi. Venha, meu dodi, rumo. Já não muda do meu caminho, muda aí, não, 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 dia do meu curaí, não, já. Liga, muda, minha jovem, já. Liga, liga, diago. Madi demi, heya long kizengare, imeji di, miado iyasi, imunda domini, kaongi, aje damo dianai, lewe lego dindai, nao damo dianai, leya lego dindai, taon damo dianai, kido zongo dindai, yano, muda dugo kano mudai do, long long no dia dugo, kurai manza di do, naa, Jinza leva go madi demi, haya long jinga hen, iba jama, eme di di, jinza si boi, yano nao demiuga, dunya dugo gana mudai do, long long no dia dugo, kurai manza di do mudo, nyaza dea, jinza leva dia go madi demi, haya long jinga hen, tiriya mi do, yamyo di, sama tedo demi le, kongindo, tiye di, yano, muda dugo, kano mudai do, long long no dia dugo, kurai manza di do mudo, nyaza dea, jinza leva dia go madi demi, haya long, Kisina ve, idudia, eme gidi, kinja jiboyi, yano, nao demiga bule duho kanyo mudai do, leilu na dia dugo, gurei manza diga mudo, yaza vea a, jiza niva dia go, medi demi, kaya long kisina ve, mene do, ugaun si di, mogaun asuro di, si roma dewe, baze duwen dai au, tonan goi, yano, muda dugo, kanyo mudai do, Long long no dia dugo, kurai manza di do mudo, yaza peya a, nisa nira go medi demi, peya along kisina ve, ida dia eme gidi, kinsia si boi, yano, nao demiuga, muda dugo kano mudai do, long long no dia dugo, kurai manza di do mudo, yaza peya a, nisa nira dia go, medi demi, peya along kisina ve, sina nyo me sidi, mele nyo dodi, Ya limia na do malaye, heye na jabi leye, alo, asuji de da, sekoi, yano, muda dugo kano mudai do, long long no dia dugo, kurai manza dia mudo, yaza peya a, nisa liba dia go medi demi, peya along kisin kari, isa doja ime gidi, heja si boi, yano, no denuga, Muda dugo kano mudai do, long long no dia dugo, kurai manza dia mudo, yaza peya a, nisa liba dia go medi demi, peya long kisina de, isa do, masin dao i, asili nai, masin si, malin jambe, kinyan doya i, yano, muda dugo kano mudai do, long long no dia dugo, kurai manza dia mudo, yaza peya a, nisa liba dia go medi demi, Haya long kisin kari, ibin zama ime gidi, kinja jiboyi. Yano buja duyo kano mudai do, long long no dia dugo kurai manza dia mudo. Yaza beya a, jisa nira, tiya go medi demi, haya long kisin kari, ima bati me gidi, yado iya si, ihi munda daumindi. Kaongi, aje damo dranai, lewe lego dindai, nao damo dranai, leya lego dindai, taong damo dranai, hiro asemu, dindai hu, kinja jibola do, iba dama ime jidi, aduma jido, radame nyango, totole, dido muyansi, yano, Muda dugo kano mudai do, long long no dia dugo, kurai manza dido mudo, nyaza peya a, Nisa leva dia go, madi demi, haya long kisina ve, tiriya nido, nye nyodi, sema tedo debi leye, kongi indo, tiye di ihu, hija zibola do, idudia ime gidi, nubi nabi dayao, kausa bia do, nye do ina jibasi do, nego,
ဘုရားတို့ရဲ့ဒီယံစီနာနောဘုရားတို့ကံတော်မူတိုက်တော်အလုံးစုံတော်တရားတို့ကိုယ်တိုင်မှန်စွာသိတော်မူသောမြတ်စွာဘုရားအားမိစ္ဆာလေးပါးတရားကိုမတည်သေးမီဘုရားအလောင်းဖြစ်စဉ်ကပင်မင်းနဲ့တော်ဥကောင်းရှိသည်ဘုကောင်အကျိုးတို့သည်ခြေတို့မှာတည့်၍မတည်သူဝင်တိုင်အောင်ထုံလွှမ်းကုန်၏ဟုသင်ကြားပြပေါ်လာတော်ဤတည်းတည်းအိမ်မက်ကြီးသည်သူတော်အဝတ်ကိုဝတ်ကုန်သော ညာသာသောလူအပေါင်းဤညာသာဖရာအာအတက်တဲ့ဆုံးဤကကိုယ်ွယ်ခြင်းကိုထိုးထွင်း၍ညာသည်ဤညာတို့ဘုရားသူဝကံတော်မူတိုက်တော်လုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောညာသာဖရာအာဒီသာလေးပါးတရားကိုမတည်သေးမီဖရာလောင်ဖြစ်ခြင်းကပင်အစီအမျိုးမျိုးရှိသည့်ညာလေးမျိုးတို့သည်ညာလေးမျက်နှာတို့မှလာ၍ ဒီနေ့၌ကြာဒီလည်းအလုံးအစူကြီးတို့သာဖြစ်ကုန်၏ဟုသောဤသတ္တုတ္တအိမ်မကြီးသည်မင်းမျိုးမုံနာမျိုးကုန်တယ်မျိုးလူစင်းရမျိုးဟုကုန်သောဤအမျိုးလေးပါတို့၏မြတ်စွာဘုရားသာသနာတော်၌လူပေါင်းမှရမ်းပေါင်းတို့ဝင်ရောက်၍အတုမရှိသောရတ္တဘုအားမျက်မှောက်ပြုကြသည်ကိုထိုးထွင်း၍လျှံသည်ညာတို့ဘုရားသူကိုခံတော်မူတိုက်တော်လုံးစုံသောတရားတို့ကို ကိုယ်တိုင်မှန်သာသိတော်မူသောမြတ်စွာဘုရားအားမြစ်စာလေးပါးတရားကိုမတည်သေးမီဖရာအောင်ဖြစ်စဉ်ကပင်ဤသာသောနှစင်တောင်ဤအစင်းနေ၌မစင်းဖြင့်မလိမ့်ကြမဲ့သင်္ကန်းကြွားသွားရ၏ဟုသောဤသင်္ကန်းမှာအိမ်မကြီးသည်သင်္ကန်းဆံကြောင်းအိယာမြေယာလူနာဤအသောအပံဒေအတုံးအဆောင်တို့ကိုရသော ရသာဖျားဤသောပြည့်စည်လေးပါးကိုမနှဲမောမတည်ဒေနာပြေမလွမ်းမှုပဲအပြစ်ကိုယူလေစီသည်ဖြစ်၍ခမ်းမြောက်ကြောင့်ကိုတည်လျေလုံးဆောင်ခြင်းကိုထိုးထွင်း၍တည်ရန်ဖြစ်၏ညာသောဘုရားသူကိုခံတော်မူတိုက်တော်အလုံးစုံသောတရားတို့ကိုယ်တိုင်မှန်သာတည်တော်မူသောမြတ်စွာဘုရားအားဒီစာလေးပါးတရားကိုမတည်သေးမီဖျားလောင်းဖြစ်စဉ်ကပင်ဤအိမ်မကြီးငါမျိုးတို့သည် ခင်ရပြပေါ်လာကုန်၏ဟုမိန်တော်မူ၏သဒ္ဒတုခောဝဒတုတရားကိုဇခွန်ယံတို့မောဤအန္တရာယ်တို့သည်ဤငါမျိုးတို့သည်ယင်အန္တရာယ်ကိုနမိတ်ပါဒသူတို့သည်မသိကုန်ယင်အန္တရာယ်၌နမိတ်ပါဒသူတို့၏ဉာဏ်များရှိသည်မတက်ဝန်၌အဘယ်ငါမျိုးတို့မိဟုမူ ညာနောအတေကောင်းငင်၌ဒီသောတတိယစီဤဖောက်ပြန်၏ထို့ကြောင့်ဘောရုံလာသောမိုးတို့သည်ဇံပြောက်ခြင်းကုန်၏ညာနောဤဒီကမိုးဤမတ္တမအနေရတွင်သည်ယင်းအနေကိုနမိတ်ပါဒသူတို့သည်မသိကုန်ယင်းအနေ၌နမိတ်ပါဒသူတို့၏ဉာဏ်များရှိသည်မတက်ဝန်၌ညာနောနောက်တမျိုးကအတေကောင်းငင်၌ဝါယောတတိ ယေရှိဖောက်ပြန်၏ထို့ကြောင့်ပေါ်ပေါလာသောမိုးတို့သည်ဇံပြောက်ခြင်းကုန်၏ညာတို့ဤဒီကမိုး၏ဒုတိယအန္တရာယ်ပင်သည်ယင်အန္တရာယ်ကိုနမိတ်ပါဒသူတို့သည်မတိကုန်ယင်အန္တရာယ်၌နမိတ်ပါဒသူတို့၏ဉာဏ်များရှိသည်မတက်ဝန်၌ညာတို့နောက်တမျိုးကယာဟုအတူတိန်သည်လက်ဖြင့် မိုးရေကိုခံပြီးလည်းသမုဒ္ဒရာ၌သို့ပြည့်၏ညာတို့ဤဒီကမိုး၏တတိယအနေအပင်သည်ယင်အနေကိုနမိတ်ပါဒသူတို့သည်မသိကုန်ယင်အနေ၌နမိတ်ပါဒသူတို့၏ဉာဏ်များရှိသည်မတက်ဝန်၌ညာတို့နောက်တမျိုးကမိုးတိန်ဝိတ္တဖလာကနတ်တို့သည်မေ့လျော့ကုန်၏ညာတို့ဤဒီကမိုး၏သတုဒ္ဒအနေအပင်သည်ယင်အနေကို ညမိတ်ပါဒသူတို့သည်မတိကုန်ယင်အနေ၌ညမိတ်ပါဒသူတို့၏ဉာဏ်များရှိသည်မတက်ဝန်၌ညာတို့နောက်တမျိုးကလူတို့သည်တရားမဆောင်ကုန်ယံတို့ဤဒီသာမိုး၏ဉာဏ်စံသာအန္တရာယ်ပင်သည်ယင်အန္တရာယ်ကိုညမိတ်ပါဒသူတို့သည်မတိကုန်ယင်အနေ၌ညမိတ်ပါဒသူတို့၏ဉာဏ်များရှိသည်မတက်ဝန်၌ညာတို့မိုး၏အန္တရာယ်တို့သည် ဤငါမျိုးတို့သည်ယင်အန္တရာယ်ကိုနမိတ်ပါဒသူတို့သည်မတိကုန်ယင်အန္တရာယ်၌နမိတ်ပါဒသူတို့၏ဉာဏ်များရှိသည်မတက်ဝန်၌ဟုမိန်တော်မူ၏သတ္တမတု
ဖြစ်ဝါစာတို့တရားကိုယ်ရဲ့ရှင်ရန်တို့အင်္ဂါငါတို့တို့နင်းပြေဆုံးသောဇဂတိကောင်းစွာဆိုအပ်သည်နီမကောင်းသည်ဖြင့်ဆိုအပ်သည်မနီအပြည့်လဲမရှိပညာရှိတို့လည်းမကဲ့ရဲ့အားအဘယ်မှမျိုးတို့နီဟုမူအခါကာလအလျော်စွာရောစုအပ်သည်လည်းဖြစ်၏မှန်ကန်သောဇဂတိကို ရောစုအပ်သည်လည်းဖြစ်၏သိမွေသောဇကားကိုရောစုအပ်သည်လည်းဖြစ်၏အကျိုးစီးပွားနှင့်သတ်သောဇကားကိုပြောဆိုအပ်သည်လည်းဖြစ်၏မေတ္တာစိတ်ဖြင့်ရောစုအပ်သည်လည်းဖြစ်၏ယံတို့ဤနာမမျိုးတို့နှင့်ပြည့်စုံသောဇကားသည်ကောင်းစွာဆိုအပ်သည်နီ၏မကောင်းသည်ဖြင့်ဆိုအပ်သည်နမိအပြည့်လည်းမရှိပညာရှိတို့လည်းမကဲ့ရဲ့အဟုမိန်တော်မူ၏အတ္တမတု ကိုကုလာတို့တရားကိုယ်ရက်ကိုယဟန်တို့မိလာရှိသောယဟန်တို့ကျင့်သတ်အပ်သောအိမ်၌လူတို့သည်၅မျိုးသောအကြောင်းတို့ဖြင့်များစွာသောကောင်းမှုကိုပွားစေကုန်၏အပင်၅မျိုးတို့သည်ဟုမူယဟန်တို့မိလာရှိသောယဟန်သည်အိမ်တို့ကျင့်သတ်သည်ရှိသောလူတို့သည်ဖူးငြိမ်းရ၍စိတ်ကြည်လင်သောအခါ ထိုအိမ်သည်နတ်ပြည်၌ဖြစ်စေတတ်သောအခြင်းကိုသိသည်ယံတို့ဒီလာရှိသောယံသည်အိမ်တို့ချင်းသာသည်ရှိသောလူတို့သည်ခရီးဦးကျေကျေကြပြခိုးကြမြေအတိုင်းပြကြသောအခါထိုအိမ်သည်မြင့်မြတ်သောမြို့၌ဖြစ်စေတတ်သောအခြင်းကိုသိသည်ယံတို့ဒီလာရှိသောယံသည်အိမ်တို့ချင်းသာသည်ရှိသောလူတို့သည်ဝန်တော်မူအမြင့်သေးကိုမဲ့လျှောက်သောအခါ ထိုအိမ်သည်တကိုးကြီးခြင်းကိုဖြစ်စေတတ်သောအခြင်းကိုသိသည်နီ။ယံတို့မိလာရှိသောယံသည်အိမ်တို့ချင်းသာသည်ရှိသောလူတို့သည်အစွမ်းရှိသလောက်အားရှိသလောက်ဝေပန်လူတန်းသောအခါထိုအိမ်သည်ဥစ္စာပေါ်များခြင်းကိုဖြစ်စေတတ်သောအခြင်းကိုသိသည်နီ။ယံတို့မိလာရှိသောယံသည်အိမ်တို့ချင်းသာသည်ရှိသောလူတို့သည် ဘုရားမေကြယတနာမေကြတရားနာကြသောအခါထိုအိမ်သည်ပညာကြီးခြင်းကိုဖြစ်စေတတ်သောအခြင်းကိုသိသည်နီ။ယံတို့မိလာရှိသောယံတို့သင်္ကတ်အပ်သောအိမ်၌လူတို့သည်ဤမှမျိုးသောအကြောင်းတို့ဖြင့်များစွာသောကောင်းမှုကိုပွားစေကုန်၏ဟုမိန်တော်မူ၏။ယောမတု ပစ္စေမေတ္တာနိယတုမေယံယံတို့တမျောယနိတရဏတတုသည်ဤငါမျိုးတို့သည်အဘယ်ငါမျိုးတို့နိဟုမူယံတို့ဤတဒနာတို့၌ကာမဂုဏ်ကိုနှလုံးသွင်းသောယံအားကာမဂုဏ်တို့၌စိတ်မပြေဝင်မကြည်လင်မယက်ဒီ၌လွတ်လွတ်မဝင်ကာမဂုဏ်မှာတမျောကြောင်းအတုပါဇံကိုနှလုံးသွင်းသောယံအားမူအတုပါဇံ နေကမ္မတ္တ၌စိတ်ပြေဝင်၏ကြီးလေ၏ယတိ၌လွတ်လွတ်ဝင်၏ထိုယံ၏ထိုဇံစိတ်သည်အာယုံသို့ကောင်းစွာရောက်၏ကောင်းစွာပွားစေ၏ကာမဂုဏ်မှကောင်းစွာထမြောက်၏ကောင်းစွာပြည့်လို့၏ကာမဂုဏ်တို့နှင့်ကျင်းပါ၏ကာမဂုဏ်ဟုသောကြောင်းကြောင့်ဖြစ်ကုန်သောစင်ရဲ့ခြင်းပူပန်ခြင်းကိုဖြစ်စေတတ်ကုန်သော အတော်တရားတို့မှာထိုယံသည်လောကီဤထိုယံသည်ဝေဒနာကိုမခံစားရဤသည်အတုပါမတ္တမအံသောကမဂုံတို့ဤထမြောက်ရာဟူ၍ဟောကြားအပ်၏ဖြင့်ယံတို့နောက်တစ်မျိုးကယခုစေလိုမှုရပါတာကိုနှလုံးသွင်းသောယဟန်အာ ญาบาดะไนสิทธิ์มะเปวินมะจีลินมะยะดีไนลุลุมะวินญาบาดะอิสังเกตะจิตโตเมตตาโกตะลุงตุนโตยะหันอะมูญาบาดะอิสังเกตะเมตตาไนสิทธิ์เยวินอิจีลินอิยะดีไนอิลุลุวินโทยันอิโทเมตตาสิทธิ์อายุนโตก้องสวายอกอิก้องสวาปวาเสอิญาบาดะมะ ကောင်းစွာထမြောက်၏ကောင်းစွာကျွတ်လို့၏ရပါဒနှင့်ကင်းသွား၏ရပါဒဟုသောကြောင်းကြောင့်ဖြစ်ကုန်သောစီရခြင်းဒုပန်းခြင်းကိုဖြစ်စေတတ်ကုန်သောအတော်တရားတို့မှထိုယံသည်လောကီ၏ထိုယံသည်ဝေဒနာကိုမခံစားရ၏ဤသည်မေတ္တာကိုပြပါဒ၏ဆံမြောက်ရာဟုယေဟောကြားအပ်၏ဖြင့်ယံတို့နောက်တစ်မျိုးကရှင်စေမှု위인다고
ยะลุงดงดอยะหังอาวิญญาณในไสมะเยวินมะจีลินยะดีในลุลุมะวินวิญญาณอีสังเกตเวจิตอมะเนนเสมูอาวิญญาณอนุนาจังโกยะลุงดงดอยะหังอามูอาวิญญาณในไสเยวินอีทีลินอียะดีในลุลุวิน ထိုရန်ဤထိုကရုဏာစိတ်သည်အာယုံတို့ကောင်းစွာရောက်၏ကောင်းစွာပွားစေ၏ရှင်သေးမှုဝိရိန္ဒမှာကောင်းစွာထမြောက်၏ကောင်းစွာကျွတ်လွတ်၏ရှင်သေးမှုဝိရိန္ဒနှင့်ရှင်းပါ၏ဝိရိန္ဒဟုသောအကြောင်းကြောင့်ဖြစ်ကုန်သောရှင်ရခြင်းပူပန်ခြင်းကိုရှင်စေတတ်ကုန်သောအတော်တရားတို့မှထိုရန်သည်ရုတ်ကင်း၏ထိုရန်သည်ဝေဒနာကိုမခံစားရ ဤသည်ကရုဏာဇံကိုဝိရင်တိုင်ထမ်းမြောက်ရာဝိရင်ဟောကြားအပ်၏သို့ရန်တို့နောက်တဲ့မျိုးကခက်တန်းယုတ်ကိုနှလုံးသွင်းတော်ရန်အားခက်တန်းယုတ်၌စိတ်မပြေဝင်မကြည်လင်မယက်ဒီ၌လွတ်လွတ်မဝင်အာရုပဇံကိုနှလုံးသွင်းတော်ရန်အားမူအာရုပဇံ၌စိတ်ပြေဝင်ဤကြည်လင်ဤယက်ဒီ၌လွတ်လွတ်ဝင် ထိုရန်ဤထိုအရူပဇံစိတ်ကြီးအာယုံတို့ကောင်းစွာရောက်၏ကောင်းစွာပွားစေ၏ခတိုင်းယုံမှာကောင်းစွာထမ်းမြောက်၏ကောင်းစွာကျွတ်လို့၏ခတိုင်းယုံနှင့်ကျင်းပါ၏ယုံတော်ကြောင့်ဖြစ်ကုန်သောသင်ရခြင်းပုံမှန်ခြင်းကိုဖြစ်စေတတ်ကုန်သောအတော်တရားတို့မှထိုရန်ဤလိုကင်း၏ထိုရန်ဤဝေဒနာကိုမခံစားရ၏ဤအရူပဇံသို့ယုံ၏ခတ်မြောက်ရာဟု၏ ဟောကြားအပ်၏နေရန်သောနောက်တမျိုးကသင်္ချာစီသောကံသာငါးပါးသက်္ကာယကိုနှလုံးသွင်းသောယံအားသက္ကာယ၌စိတ်မပြေဝင်မကြည်လင်မယက်ဒီ၌လွတ်လွတ်မဝင်သက္ကာယဒုံငင်းမှုအရတဟုကိုနှလုံးသွင်းသောယဟံအားမူသက္ကာယဒုံငင်းခြင်း၌စိတ်ပြေဝင်၏ဤလေးယက်ဒီ၌လွတ်လွတ်ဝင် ထိုရန်ဤထိုရတဲ့ဘုဇ္ဇိတိအာယုံတို့ကောင်းစွာရောက်၏ကောင်းစွာပွားစေ၏လက်ကာယမှာကောင်းစွာထမ်းမြောက်၏ကောင်းစွာကျွတ်လွတ်၏လက်ကာယနှင့်ကျင်းကွာ၏လက်ကာယဟုသောကြောင့်ကြောင့်ဖြစ်ကုန်သောသင်ရခြင်းဘူမန်ခြင်းကိုဖြစ်စေတတ်ကုန်သောအတော်တရားတို့မှထိုရန်သည်လောကီဤထိုရန်သည်ဝေဒနာကိုမခံစားရ ဤသည်အရတ္တဘုဒ္ဓမာပတ်ကိုတက္ကရာဤခွင့်မြောက်ရာဟူ၍ဟောကြားအပ်၏ငါထိုယဟံအားသာမကုန်၌ဤတည်းမှုသည်လည်းမကိန်းအောင်နဘာဒ၌ဤတည်းမှုသည်လည်းမကိန်းအောင်ဝိရိန္ဒ၌ဤတည်းမှုသည်လည်းမကိန်းအောင်ယုတ်၌ဤတည်းမှုသည်လည်းမကိန်းအောင်လက်ကာယ၌ဤတည်းမှုသည်လည်းမကိန်းအောင်ဘုရားမီး ကားလည်းကုန်၌ဖြစ်တဲ့မူဟီလည်းမကိန်းအောင်သောကြောင့်လာပါဒ၌ဖြစ်တဲ့မူဟီလည်းမကိန်းအောင်သောကြောင့်ဝိရိန္ဒ၌ဖြစ်တဲ့မူဟီလည်းမကိန်းအောင်သောကြောင့်ယုတ်၌ဖြစ်တဲ့မူဟီလည်းမကိန်းအောင်သောကြောင့်ယက္ကာယ၌ဖြစ်တဲ့မူဟီလည်းမကိန်းအောင်သောကြောင့်ယဟံတို့ဤယဟံကိုအနုတ္တိယမကိန်းသောယဟံတဏှာပြပြီးသောယဟံ ပေါင်းစာမနာကိုလှုပ်ပဲပြီးသောကြောင့်ဝိသိယဤအဆုံးကိုပြုပြီးသောယဟန်ဟူ၍သူအီရန်တို့ဖျက်မြောက်ရာနေတရဏဓာတုတိဤငါမျိုးတို့ဒီဟုမိန်တော်မူ၏ဓာတ္တမတုတ်၅ခုမြောက်မြမနာဝဲပြီးသတုဒ္ဓတုတ်၅၀ပြီး